อาสมวินุตินี่บาเลยဒီနေ့ကစိုးရင်ရတာကသူများနိုင်ငံတွေတက်ပြီးတော့အခုစင်ကာပူကြနေတာလေဒါစိုးရင်စရာလို့ဖြစ်လာတဲ့စိတ်တယ်မှာတမျိုးရွယ်နေမတက်ဘူးဖြစ်နေနော်ကိုရီးယားကတက်လာတယ်ဂျပန်တက်လာတယ်ကိုရီးယားတက်လာဂျပန်တက်လာပြီးတော့စင်ကာပူကတယောက်တွေနှစ်ယောက်တွေသုံးယောက်တွေဖြစ်သွားတော့စိတ်ဘဝင်မကြတယ်တော့ပြောရရင်အခုကသူများတွေကြပြီးတော့သူများတွေတက်သွားတာသူများတွေတက်သွားပြီးတော့စင်ကာပူကအခုတဖြည်းဖြည်းချင်းနဲ့ဟိုတွေ့တဲ့လူတွေရောဘိုးစားတွေရောနည်းလာတာတမျိုးကြီးပဲအဲ့တော့အစားချိုင်းနာတစ်ခုပဲတက်နေတော့ချိုင်းနာကိုပိတ်လိုက်လို့ရတယ်အခုကဘာဖြစ်လဲဆိုရင်တကဘာလုံးမှလိုက်ပြီးပြန်နေတော့တော်တော်လေးတော်တော်လေးဘိုးစားဖြစ်သွားတယ်ပေါ့ပြောချင်တာအဲ့တော့မြန်မာကိုကူးဖို့ chance ကပုံများသွားတယ်အရင်တုန်းကစင်ကာပူနဲ့China ကတော့ထိတ်ဆုံးဆိုတော့အဲ့နှစ်နိုင်ငံကိုပဲ control လုပ်လိုက်ပြီးတော့တခုကတကဘာလုံးကိုပါပြန်ပြီးတော့တကဘာလုံးကိုလိုက်ပြီး control လုပ်ဖို့ကတော်တော်လေးခက်သွားတယ်ခက်သွားတဲ့အတွက်ဗမာပြည်ကိုကူကူ chance ကတင်းတင်းကြပ်ပူပြီးတော့ဆိုးရင်မှုရှိလာတယ်အဲ့အတွက်ဗမာပြည်ကလူတွေလည်းသတိထားကြဖို့เนาะစင်ကာပူကလာတဲ့လူကြီးပဲမကြောက်နဲ့လို့ကိုရီးယားလာတဲ့လူတွေလည်းကြောက်ရမယ် China ကလာတဲ့လူတွေလည်းကြောက်ရမယ်အဲ့လိုဖြစ်လာပြီဖြစ်လာပြီဆိုတော့စင်ကာပူကတော့အခုပုံမှန်ဖြစ်သွားပြီဒီနေ့ဆိုလည်းလူတော်တော်စီတယ်ဆိုင်ကိုလည်းလူတော်တော်များများလာတယ်ပြောရရင်တော့အဲ့အတွက်ဟိုသတိပေးကြတာဗမာပြည်ဘက်ကိုနည်းနည်းလေးသတိထားကြဖို့เนาะတခြားနိုင်ငံတွေအဝင်ထွက်တွေလည်းရှိတယ်အဲ့အတွက်ကိုသတိထားကြဖို့တယောက်မှမဖြစ်တာကောင်းတယ်ဖြစ်ရင်တယောက်မဟုတ်ဘူးတောက်ချောက်အများကြီးဖြစ်မှာဗမာပြည်ကမဖြစ်မဖြစ်လိုက်နဲ့ဖြစ်ရင်အများကြီးဖြစ်ကုန်မှာအဲ့အတွက်ဟိုဘယ်လိုပြောမလဲစိုးရင်ရတယ်မြန်မာပြည်အတွက်အခြေအနေကစင်ကာပူတော့ကတော့စိုးရင်စရာမရှိတော့ဘူးစင်ကာပူကတော့လုံးဝ control လုပ်နိုင်သွားပြီ granting လောက်ရမယ့်လူတွေတထောင်ကျော်အကုန်လုံး granting လုပ်နိုင်သွားပြီ granting လောက်တဲ့ဆိုအကုန်လုံးထိမ့်သိမ့်နိုင်သွားပြီထိမ့်သိမ့်နိုင်သွားပြီဖြစ်တဲ့အတွက်အပြင်မှာပြန့်နေတဲ့လူကတိတ်မရှိတော့ဘူးဟိုကလားလေးငါဘာဖြစ်လဲဆိုကလားကိုမေးလို့မရဘူးဖြစ်နေတယ်အခုဖြစ်တဲ့ပြဿနာကလားကိုမေးမရဘူးကလားကဆရောက်ကလေးကို ICU ထဲရောက်သွားတာ ICU ထဲရောက်သွားတဲ့စကားကိုလုံးဝပြောလို့မရဘူးအခြေအနေကလက်ရှိအခြေအနေကတော့ပြောရရင်တော့ဟိုလုံးဝမေးထုခေါ်ပြောတော့မရတော့ဘူးကလားကစရောက်ကလားတည်းကသူအသက်ရှူချက်ပြီးတော့ ICU တန်းသွားတယ်တန်းသွားပြီးတော့အခုဆိုရင်သူ့အုံနှောက်ကိုပြောတာကဟို wave ပေါ့နော်စင်20လောက်ထိကိုပဲသူက up down ပေးဖြစ်တော့တယ်လို့ပြောတယ်ပြောရရင်တော့ကိုမာနီးပါးလောက်အဆင့်ထိကိုဖြစ်နေတယ်ဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါညီမအဲ့တော့ပြောချင်တာဟိုဥစားပေါ့အဲ့ဒီကိုမာနီးပါးလောက်အဆင့်ထိကိုဖြစ်နေတယ်ကလားအဲ့အတွက်သူ့လင့်ကို like လို့မရတာအဲ့ဒီကနေ like လို့မရတာအဲ့ဒါကမနေရမှသိရတာမနေရသိရတာတော်တော်လေးကလားကအချိန်ကြီးဆိုးနေတယ်အုံနောက်ကိုပေးပြီးတော့ rest ပေးလောက်ထားတယ်အုံနောက်ရဲ့ wave form က wave form တော့ဒီလိုအတက်ကြာဟာ20ပေါ့သူ့ရဲ့ဟာ20ဆိုလို့ရှိရင်ဒါကိုမာနီးပါးလောက်အဆင့်ထိကိုဖြစ်နေတာမဟုတ်ဘူးထားတာအစိုးရဘာကြောက်လဲဆိုတော့သူ့ရဲ့နှလုံးနဲ့ဟိုဥစားကအုံနောက်ကိုအလုံးမပေးလို့တော့ဘူးသူ့နှလုံးနဲ့ဒီ lens ပေါ့ lens ဆိုတော့အဆုတ်ပေါ့အဆုတ်နဲ့တက်ရုပ်တယ်အဆုတ်ပေါ့အဲ့ဒီအဆုတ်ကိုသူကဆက်နဲ့ထုတ်ထားတာအပြင်မှာဆက်နဲ့ထုတ်ပြီးတော့မှအောက်ဆီဂျင်တွေကိုဒီတိုင်းမောင်းထည့်တာမောင်းထည့်တာဖြစ်တဲ့အတွက်သူ့အုံနောက်ကိုအလုံးမပေးလို့ပဲသူ့အိတ်နေတဲ့အိတ်ပြော်တဲ့အဆင့်အိတ်ပြော်တဲ့အဆင့်ဆိုရင်ね60 40ဆိုရင်ဒါမေ့စီပေးတဲ့အဆင့်နဲ့60 40ဆိုရင်အခုက80 20နော်80ကိုပေးအိတ်ထားတယ်20ပဲအလုံးလို့တယ်အုံနောက်တယ်မှာအဲ့ဒီအတွက်တော်တော်လေးအုံနောက်ကအလုံးလို့တာ rest ပေးလို့ထားတာပေါ့ပြောရရင်တော့အဲ့ဒီအတွက်သူကကိုမာနီးပါးလောက်ဖြစ်နေတဲ့အတွက်သူ့ရဲ့သူ့ဘေးကကူးလာလေဘသူတွေနဲ့ close contact ဖြစ်ခဲ့တယ်ဆိုတဲ့ဟာကို trace လိုက်လို့မရဘူးပြဿနာအဲ့လိုဖြစ်သွားတယ်ကြံတဲ့ဟာကတော့အကောင်လုံးက link တွေသိရပြီကြံတဲ့ link တွေကအကုန်ရှိတယ်ဆိုတဲ့အတွက်အကောင်လုံးကိုလိုက်ပြီးတော့1,089ယောက်လုံးလုံးဆက်ဆက် quarantine လုပ်ထားတယ်စစ်စစ်တဲ့ဟာတွေလည်းစစ်နေတယ်အဲ့အတွက်ဟိုစင်ကာပူကတော့လုံးဝစိုးရိမ်စရာမရှိတော့ဘူးဟိုဖြစ်ချင်းဖြစ်ရင်အဲ့ဒီအခုအသေးအံဖြစ်နေတဲ့9ယောက်မှာ2ယောက်ကတော့လာလာသိမ့်မကောင်းဘူးပေါ့ပြောရရင်တော့
ဒီစက်ကိုရက်လိုက်တဲ့အချိန်မှာသူတို့သွားပြီဒါပေမဲ့စက်နဲ့ဟိုရနိုင်တယ်များတော့အစိုးရကတော့ကယ်ပေးနေတယ်တရက်တရက်ဆေးရုံတက်ကကြီးပဲ3000ရှိတယ်လို့ကြားတယ်ကလားတော့ပေါ့နော်ကလားကဆေးတွေ on လာတယ်ပြီးသွားရင်ဟိုစက်တွေနဲ့ကြီးပဲအကုန်မောင်းလာတာလူကအိတ်နေတယ်ကိုမအဆင့်ထိအိတ်ပျော်နေတယ်ပေါ့လူကမေ့နေတယ်အဆင့်ထိဖြစ်နေတယ်ဖြစ်နေတော့ဒီစက်တွေကိုရက်လိုက်တာနဲ့ဒီကလားကသွားမှာเนาะအဲ့တော့ဒီကလားသွားခဲ့ရင်လည်းမကြောက်သွားနဲ့เนาะနှစ်ယောက်ကတော့အခြေအနေမကောင်းဘူးနောက်တစ်ယောက်ကကျွန်တော်ထင်တာအဖွားကြီးလို့ထင်တာအဲ့ဒီအဖွားကြီးမဟုတ်ဘူးတခြားအဖွားကြီးเนาะတခြားအဖွားကြီးအသေးတန်ဖြစ်နေတာအဲ့တော့ညီမတို့နားရက်တွေမရတော့ဘူးဩတထင်းနဲ့ညှိပါအဲ့ဒီဟာကတော့ဟိုသူတို့လည်းမကြောက်ဘူးပြောပါเนาะတိတ်ပြီးတော့ဟိုဘိုးစားမဖြစ်ဘူးပေါ့เนาะကြောက်စရာမလိုဘူးဆိုတဲ့အကြောင်းလေးပြောပြဟိုနားရက်ရအောင်ညှိနားရက်မှာပတ်စံရလားမေးပတ်စံတောင်းဒီတိုင်းချော်လဲရောထိုင်နဲ့အခုအလုပ်ငန်းရှင်တွေကချော်လဲရောထိုင်လုပ်နေကြတယ်ဟိုတချို့ဆိုလို့ရှိရင်အလုပ်မပေးစင်းတော့ဘူးအလုပ်မပေးစင်းမဲနဲ့သူကဟိုဥစားလုပ်လိုက်တာဘာခေါ်လဲအလုပ်မပေးစင်းမဲနဲ့ခွင့်ပေါ့ဒါသာမဲ့ခွင့်နေပါလေလုပ်ပြတာအဲ့ဒါမျိုးလုပ်ခွင့်မရှိဘူးเนาะအဲ့ဒါမျိုးလုပ်ခွင့်မရှိဘူးအကယ်၍ဟိုအိမ်အကူလေးတွေကအိမ်မှာနားရမယ်ဆိုရင်လည်းအိမ်ကနေပြီးတော့ဥမာတရက်ကိုဘလောက်နဲ့သူတို့အိမ်ရှင်နဲ့ညှိပြီးတော့ယူပါမင်္ဂလာပါခင်ဗျမတူညီမလေးတူတူမင်္ဂလာပါလို့เนาะအဲ့တော့အိမ်ရှင်နဲ့ညှိပြီးတော့ဟိုရနိုင်တဲ့အခွင့်အရေးကိုတောင်းအလို့ဟိုဥစားကိုဘယ်လိုပြောမလဲလာစားမဲ့ခွင့်ကိုအခုအစိုးရကဟိုစာမပို့ထားတဲ့လူတွေကလာစားမဲ့ခွင့်ယူစရာမလိုဘူးအိမ်မှာလည်းနေစရာမလိုဘူးအလို့ဆင်းလို့ရတယ်အဲ့တော့မှတချို့တထေးတွေကစီးပွားရေးကြနေတာနဲ့သူတို့ကလာစားမပေးချင်တာနဲ့ချော်လဲရောထိုင်လုပ်ပြီးတော့ဟိုအလို့မပေးစင်းတာတွေပါတယ်အခုဖြစ်နေတယ်เนาะပေးမထွက်တာတကူမပေးထွက်ရင်တော့အိမ်မှာနေတာအိမ်မှာနေတာတော့အကောင်းဆုံးပါပဲနောက်ဆုံးတော့အိမ်မှာနေတော့ဘာဖြစ်လဲဆိုရင်အပြင်ထွက်ရတဲ့ဈေးရိတ်တက်တာလာပါတော့အပြင်ထွက်တဲ့အပြင်တစ်ခါကထွက်ရင်လည်းအနည်းဆုံးဒေါ်လာ20 30လောက်ကုန်တယ်လေအနည်းဆုံး30လောက်ကုန်တယ်အဲ့တော့မထွက်တော့လည်းဘာဖြစ်ဖြစ်အကုန်ကြတက်တာလာပါတော့အဲ့တော့လာတာလည်းနှစ်ဆပေးတယ်ဆိုတော့ပို့ပြီးတော့အဆင်ပြေတယ်အိမ်မှာပဲနေပါဟိုမကြောက်ပါနဲ့เนาะဟိုစိုးရိမ်နေစရာလည်းမလိုဘူးဒီကြတဲ့ဟိုတေတယ်ဆိုတဲ့သတင်းထွက်လာရင်လည်းကြောက်စရာမလိုဘူးတေဖို့ကနှစ်ယောက်ကတာဆူနေပြီပြောရရင်69ရာခိုင်နှုန်းလောက်တေဖို့တာဆူနေတယ်။ဘာကြောက်လဲဆိုတော့တကူလုံးကသူကစလာတည်းကစပြီးတော့ဆေးရုံစတက်တယ်ဟိုကကလားကလုံးဝကိုဩဇာဖြစ်နေတာ။အသက်ရှူကျက်ပြီးတော့လုံးဝ ICU ထဲတန်းရောက်သွားတယ်။စက်တွေနဲ့သူ့ကိုမောင်းတာရတယ်။ဒီကြတဲ့သူ့ရဲ့ကြောက်ကက်ကလည်းလုံးဝလုံးမလုပ်ဘူး။ကြောက်ကက်မကောင်းဘူး။ကလားသူ့အပြင်ယောဂါတွေပါလာတယ်။ပါလာတဲ့အတွက်အဆူအားတော့တက်နိုင်သမျှသူ့ပဆန်နဲ့အဆူအားပဆန်နဲ့အဆူအားတေချာတော့ကုပေးနေတယ်။အဲ့ဒီကလားတရက်ဆေးရုံတက်လို့ရှိရင်တရက်ကုန်ကျစရိတ်က3000လောက်ရှိတယ်လို့ပြောတယ်။နော်အခု ICU ထဲရောက်နေတာဒီနေ့ပါဆို6ရက်မြောက်နေ့ဖြစ်သွားပြီမနေ့က8ရက်9ရက်10ရက်9ရက်ဟုတ်တယ်6ရက်မြောက်နေ့ဖြစ်သွားပြီ6ရက်ဆိုတော့အဆူအားလည်းပတ်စံတော်တော်ကုန်နေပြီအဲ့တော့ဟိုတိုင်းပြည် image ကိုထိန်းနေတဲ့အတွက်ပဲအဆူအားကထိန်းရတာပဲရှိမယ်ကျွန်တော်ထင်တာကတော့ပြီးတော့2ယောက်အသေးဟို2ယောက်အသေးတန်2ယောက်ဖြစ်တဲ့အသေးတန်2ယောက်ကတကယ်တော့5ယောက်ဖြစ်တာဒါပေမဲ့2ယောက်ကတော်တော်ကြီးဆူဆူရွရွအခြေအနေမှာရောက်နေတယ်ဆူဆူရွရွ stage ကိုရောက်နေပြီနော်နောက်ဆုံးအခြေအနေလောက်ကိုရောက်နေပြီအဲ့နှစ်ယောက်ဥစားဖြစ်ခဲ့ရင်လည်းမကြောက်သွားနဲ့ဟာစင်ကာပူမှာတော့တည်ပြီးဆိုပြီးတော့မကြောက်သွားဘူးကြိုပြောထားတာเนาะအဲ့ဒါရှိမယ်ပြီးရင်စင်ကာပူကတော့လုံးဝအနာကွန်ထရိုးဖြစ်သွားပြီတခြားနိုင်ငံတွေတော့ဆက်တက်လာတယ်တခြားနိုင်ငံတွေတက်လာတဲ့အကြောင်းအရာတို့ကပော့သွားတာလည်းပါတယ်ပော့သွားတာဘာလို့ပော့သွားလဲဆိုတော့တို့နိုင်ငံမှာမဖြစ်ဘူးပေါ့เนาะစင်ကာပူပဲဖြစ်နေတယ်ဆိုပြီးတော့တို့ကပော့လိုက်တာပော့လိုက်တဲ့အကျိုးကျေးဇူးကိုအခုကိုရီးယားကဂျပန်ဟောကခါးစည်းခံနေရပြီเนาะအဲ့လိုမျိုးပဲကျွန်တော်တို့မြန်မာနိုင်ငံကလူတွေလည်းမပော့ကြဘူးကျွန်တော်တတိပေးခြင်းနဲ့ပေါ်လိုက်ရင်ကိုရီးယားနဲ့ဂျပန်ဖြစ်တယ်လို့နဲ့ဇတိုက်ဖြစ်သွားမှာတခါတည်းဟိုစင်ကာပူရောကိုရီးယားရောဂျပန်ရောကြော်တက်သွားပြီးတော့ China နီးပါးလောက်ကိုဖြစ်သွားနိုင်တဲ့အခြေအနေမှာရှိတယ်မြန်မာပြည်ကအရန်ဆိုးရင်ရတယ်မဖြစ်ဘာမှမဖြစ်ဘူးဖြစ်ရင်ပွဲသိမ်းပြီအာပြောချင်တာအဲ့လိုအဲ့တော့ဟိုမြန်မာပြည်ကလူတွေအကုန်လုံးတတိဝီဒီယာနဲ့နေကြဖို့အပြင်ထွက်လို့ရှိရင်တက်နိုင်သမျှဘာမှမကင်ကြဖို့ဖြစ်နိုင်ရင်ကော့ကိုအိမ်မှာပဲချက်စားအခုရက်ပိုင်းနေဦးနော်အပြင်မှာဟိုတည်ရီစားတွေပါတွေရှောက်မစားနဲ့ကူးနိုင်တာကဘလို့ကူးလဲဆိုရင်အသက်ရှူတဲ့စီကအဓိကထားပြီးကူးတာမဟုတ်ဘူးเนาะသူက air drop air ဟိုစားပေါ့ dropless ဖြစ်တယ် dropless ဖြစ်တဲ့အတွက်ဥမာမုတ်ဟင်ကပကံဆင်အောင်မဆေးဘူးကူးနိုင်တယ်ပြောချင်တာမုတ်ဟင်ကပကံဆင်အောင်မဆေးဘူးဇွန်းဆင်အောင်မဆေးဘူးကူးနိုင်တယ်လဖေးဆိုင်တွေကူးနိုင်တယ်နောက်ဆိုအကင်ဆိုင်တွေကူးနိုင်တယ်ရုပ်အစားဆုံးပြောရရင်မာဆက်ကူးနိုင်တယ်သူများပြောလို့ကြားဘူးတော့เนาะမာဆက်ဆိုတာKDB ဆိုလဲပြောလို့တာကြားဘူးတာတခါမှတော့မရောက်ဘူးသေးဘူးပေါ့ပြောရရင်တော့အဲ့တော့အဲ့ဒီကနေကူးနိုင်တယ်လို့ပြောတယ်အလဲเนาะဥပမာဘာဆိုတော့မကြောက်ဘူးဘာကြောက်လို့ဆိုရင်ဘာဆိုတော့ဒ
ูบายูพงนี่เจ้ามามากูมาเชนบ้าสอไม่เจ้าบ้าสอบ้าสอพงเจ้าไม่ตัวละกีดีบีรูมาสรุมาตัวเลยอุมาสเปนจะใส่สปากูไหนเนี่ยเนลสปากูไหนเนี่ยเนาะไอ้ดอสเปนจะใส่ตัวอะไรกูมาไปมาสีเปล่าดาสเปนจะใส่ตัวอะไรกูไหมพม่าพี่อยู่เยอะด่าเนาะพม่าพี่มาไม่พี่ตีลูกพี่ยังกูรียาในญี่ปุ่นแท้กูเชนี่สู้ตัวไหนเนี่ยเนาะไอ้ดอกูเรียนในญี่ปุ่นก็เลยตัวรู้ป่อไรรู้ตัวรู้ตัวรู้เลยดูข่าวยาวหนีบีกูเรียนมาเลยตีเลยกูกูเรียนมาเดียวพอไอเดียวส่วนเนี่ยซีซีบุกับแม่งก็ทุ่งสาลูด่ากรณีนี้ทุ่งด่าเลยลิงชาบีรออะไรเอาตัวแฟนไม่เข้ามาในทวีนี่ละอะไรตัวนี้จ้าเลยไอ้ดอสัววันเดอร์สูบีรอไล่ชาหนีเลยตัวอารมณ์อยู่พี่เด็ดเลยประมาณพี่ก็ประมาณไม่พี่ตีรู้เนาะไอ้ด้วยโอ้แต่ที่เนี่ยวิดีโอเนี่ยประมาณลูดีนี่จ้าบ้าสิงคโปร์ก็รออันดับคอนโทรลพี่เด็ดกับแม่งก็ลงว่ากูไปไหนเนมาก็ไหนงานเจนอะไรบ้าเลยพี่เองตัวชาวพุยอะไรเลยรวยเลยนี่อะไรมาซีซีทีวีกำลังพิจารณาตัวทริสทริซิงไลก์อะไรยังรวยเลยเนี่ยมาพี่มาอะไรมีคนมารวยอยู่แต่พอมาจู่ๆพงยอมเยตัวเลยพงยอมเยตัวเลยด้วยพงยอมมากูมาเชนบ้าสมกูอะไรอะไรไอ้ดอกเนี่ยมาพี่มาคีดีวีรู้มาซารุมาเลยกูไหนเนี่ยอะไรจ้าบุนาวับจบยาแล้วเนาะคีดีวีมาซารุคำมาเราไม่ยาวูเนาะพี่ว่าเองบ้าเลยโหซะชีดีเลยอคินไซนี่อคินไซนี่กูไหนเนี่ยบาร์รูคลับดูเลยกูไหนเนี่ยคลับสุดาก็จ้าบูดาเนาะจ้าบูเดบาร์เลอร์มันดีอยู่ยาวเลยมียาวไอ้มากูไหนเนี่ยดูเปลี่ยวเลยดูมีอะไรโอ้ไอ้ดอกโอ้ตัวช่วยดูตะเลยดูอะไรงานนี้กูดากูดาพี่เดียวด้วยเดียวในเดียวที่ด้วยเดียวเนี่ยมาเลยกูไหนเนี่ยเยอะจังนะดีมาสเตอร์ยงเนี่ยเลยเซมบิวเนาะไอ้ดอกเช่นไหนประมาณยาวดูดีก็กูไอ้มาไปเช่าซาจ้าบ้าไอ้มาไปกว่ากูตั้งนับยี่ปีนั่นเองไอ้มาเช่าซาเองนี่เด็ดเช็ดซื้อยี่ตัดได้เลยนี่เด็ดเช็ดตั้งยี่นั่นเนาะตรงอันเลือดซาซาซาเลยปุ๊บปุ๊บนุ่นนุ่นซาเลยไอ้รอกว่ากูเช่าซาละกองตรงไหมซื้อพี่เด็กกว่ากูไอ้มาไปเช่าซาจ้ะซึ่งกูว่ารอพี่มาลูดูจานมาปั๊บเลยจานมาไม่ชิลชิลได้ลูดีก็ลงซาซาได้ลูดีก็ลงสัวเทงเทงนาบีบีพี่เด็กด้วยโอ้กลุ่มอ่ะกูไหนเสียจะเอาไม่ชิลลูดูเจ้าเช่นเนี่ยซึ่งกูว่าลูดีมาเจ้าเนี่ยเนี่ยมาพี่อ่ะลูดิอ่ะมาป้อเนี่ยเข้าใจนะเนี่ยมาพี่อ่ะลูดิป้อเองประมาณคันอ่ะเนี่ยมาคันอสูรก็เลยเกณฑ์ได้มาหมดอูเนาะไอ้ไวรัสก็กูพี่กูคันไวรัสไอ้ดอกกูพี่เองกูเว้คันอ่ะมาเนาะเข้าใจนะไอ้ดอกโหตริถาจาบุอะไรล้ำมีตริบีดาเนาะอะกูกะลาก็รอซีบะบายဖြစ်တော့มั้ยเข้าใจนะซีบะบายဖြစ်တော့มั้ยสัตว์นี่เนี่ยมองหน้าบิบิเนาะอารมณ์อะไรสิทธิ์ฉันตาจริงกูนี่จำมาจริงนะพี่ส่งจ๋าบาซีโหลบาเยหมดบ่อูไส้มาเนาะไซมาဆိုတော့ဘာဆိုတာဆိုင်နဲ့ဘုံကြီးကြောင်းပဲသွားတယ်ဆိုင်နဲ့ဘုံကြီးကြောင်းပဲသွားတယ်ဆိုင်မာနေတယ်ဘုံကြောင်းသွားတယ်ဒါပဲအဲ့တော့ဘုံကြောင်းကူမဘာဆိုကူမယ်ဘုံကြောင်းမကူရင်ဘာဆိုမကူအလေเนาะအဲ့တော့ဘုံကြောင်းမှာအမြဲတမ်းဟိုဘုံကြောင်းသွားလေးပဲရှိတာဟုတ်တခြားဘယ်မှမသွားဘူးလေကလပ်လည်းမသွားဘူးဘယ်မှမသွားဘူးဆိုတော့အဲ့တော့ဟိုဘုံမှာပြလူတွေနည်းနည်းလေးကိုကိုကိုသတိဝီဒီယာနဲ့နေကြဖို့โอ้ช่าๆไม่ก่ายโบบัสกาซีเองแหละเออโหลตริวีดีอาร์เนี่ยซีกูนามาหนีไม่ก้าวได้หลูเพียงแค่เนเนวูวีเลียช่าเนาะลัมเบซ่าเต็มซ่าเนี่ยไอ้เนี่ยนี่กูไหนเนี่ยจောက်ตาก็ไอ้เกาหลีเนี่ยญี่ปุ่นหลูผิดตัวมาไปจောက်ตาตรุโซอะกูโซ4-500ทีโอณีจินญาจินตัดตัวล่ะเนาะตะยัดเดียว200ดิ300ดิตัดปิดตาไอ้ด้วยโหบะมาบิวผิดเองแหละบะมาบิยาตะยัดดิ200ดิไม่หู1000ดิ2000ดิตัดมาเนาะยางกงตะမျိုးเว้ยทีไล่ให้ปวยเต็มบีเนาะไอ้ดอกยางกงตะမျိုးเด้ทีเองกูလူကြီးอ่ะမနေဘူးစင်ကာပူတကြုံသာရှိတယ်ပြောရရင်ပြီးရင်လူနေထူတက်တယ်လူနေထူတက်တဲ့ပြင်ကိုတယောက်နဲ့တယောက်ကဘယ်လိုပြောမလဲကွန်ထရိုးလုပ်မှာမဟုတ်ဘူးเนาะအဲ့အတွက်ကိုကိုကိုဂယူဆိုင်ကြဖို့ဗမာပြည်ဘက်အခြံကိုကျွန်တော်လှမ်းပြီးတတိပေးတာပါလို့ကျေးဇူးအများကြီးတင်ပါတယ်